transistor, base, emitter, collector. Diode, Zener diode, bong, liver, tuner diode, bong, Schottky diode, bong, light emitter diode, and LED bong, photo diode, bong, photo diode, infrared radio, you are, ဒါဘစ်ကန်ကျူဒိုင်အိုဘစ်ကန်ကျူထရိုဘစ်ကန်ကျူထရိုဘစ်ကန်ကျူပန်ပန်ရိုဆွစ်တာခလုတ်တွေဒါယူယူဆွစ်ခလုတ်အဲ့ဒါစင်ကာပူစင်ကာထရိုSPSD ဒါလည်းဆွစ်ခလုတ်ပဲစင်ကာပူတပည့်ထရိုSPDD ဆွစ်တပည့်ပူတပည့်ထရိုတပည့်ပူတပည့်ထရို DPDD ဒါသူရဲ့ဆွစ်စင်ကာခလုတ်တွေပါ ဒါတခြားဟာတွေပေါ့နော်စင်ကယ်ဆဲမာတီဆဲဒါဘက်ထရီရဲ့သင်္ကေတတွေအင်တာကွာရဲ့ပုံထရန်စဖော်မာဝစ်စင်တာတက်ပါတယ်ဟာစီလီကွန်ကွန်ထရိုးရက်တစ်ဖိုင်ယာဒါရက်တစ်ဖိုင်ယာတွေအန်နိုကတ်တုတ်ဂိတ်ဒါဘက်ထရီရဲ့ပုံလေးတွေဖုန်းဂျက်ရဲ့ပုံလေးတွေโอเคအဲ့ဒါနောက်တဲ့ဗီဒီယိုသင်ခန်းစာတော့ကျွန်တော်တို့ IC ရဲ့အကြောင်းလေးကိုလေ့လာကြည့်ကြတာပေါ့โอเคနော်